င်္ဂလာပါဆရာပြင်ပြရအောင်ကြာပါဘူးเนาะဟုတ်ကဲ့ဆရာဟုတ်ဟိုငွေတော့နေ့နေ့ဆယ်လောက်တည်းอ่ะဟုတ်ကဲ့ဆရာเนาะဒီကျွမ်းခင်မင်းကြကြရဲနောက်အိန္ဒိယမှာဟုတ်เนาะယူဒီလီမှာဟုတ်ကဲ့ဆရာအိန္ဒိယပတ်သက်တာသူ့ကိုပဲဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့ဒါမိရရုပ်ဆောင်ငွေလုတ်ခဲ့တယ်ဘီယာလောကမှာလည်းဟို print media ရော online media မှာပါကျင်လည်ခဲ့တယ်ဟုတ်ကဲ့နောက်ပိုင်းကစီဝါရေးညပေမှာပါအောင်မြင်နေတယ်လို့ပြရတယ်ဝန်တာပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးပါအဲ့တော့ပထမအဦးဆုံးအနေနဲ့ရုပ်ဆောင်လောကကိုစတင်ဝင်ခဲ့တဲ့အတွေ့အကြုံလေးနော်အဲ့ဒါလေးပြောပြပါဦးဟုတ်ကဲ့ဆရာတနည်းအားအဲ့ဒီဆယ်တန်းဆောင်ဝင်အောင်နေချိန်မှာပေါ့နော်အဓိကဒီအမှုပညာလောကတော့ရောင်မှန်းမသိရောက်လာတာပြောရရင်တမလို့အိနာမှာကဟိုကိုယ်စုံမို့လို့စက်မှုတက်တူတက်မှုစုံမို့လို့ရှိရယ်ကိုယ်စုံမို့ရရှိခဲ့အဲ့ဆိုင်တမီးဆက်က15နှစ်လာပဲရှိအောင်မယ်ဆယ်တန်းအောင်ပြီးတော့ကျတော့တမလို့အခက်တော့တက်ကတူတက်ဖို့တနည်းဆောင်ရတယ်လေတနည်းဆောင်ရတဲ့ကာလဖြစ်တော့အဲ့ချိန်မှာကအားနေရပေါ့ခလေးတွေကဆင်အောင်ပြီးအားနေရကိုကြီးဆုံးမောင်ကနေမှာအဲတမီးရည်ငငင်တော့ကဒီစမ်းချောင်းမှာလည်းအလှမယ်ရပါရေရခဲ့လိုက်တော့အညီမလေးနေတပုံရိုက်ကြည့်ပါလားပေါ့နော်နေပုံစံလေးနဲ့နေမင်းသမီးလုပ်ကြည့်ပါလားဆိုတော့အဲ့တော့သူတို့ပြောတော့မလုပ်ချင်ဘူးလို့တမီးအားလို့ဟိုတမီးမှာတမီးရဲ့ရည်မှန်းချက်တစ်ခုရှိရပေါ့တမီးအဲတက်တူပြင်းတမီးဒါပဲလုပ်မယ်တမီးအားကြီးငငင်ရဲ့နေမယ်ဖြစ်ချင်ခဲ့တဲ့လူဆိုတော့အဲတမီးကနေမယ်ပဲသွားမယ်ဟုတ်ကဲ့ဆရာနေမယ်ဖြစ်နေနေမယ်လုပ်မယ်ဆိုပြီးတော့တမီးအားကြီးမှာအင်္ဂလိပ်စာရေးလည်လာနေတဲ့ကာလဆိုတော့မလုပ်ချင်ဆိုတော့ तू အတင်းခေါ်ရတာအမေရောက်နေလာရိုက်တယ်နေလာရိုက်တယ်ဆိုတော့အဲ့လည်းနောက်ဆုံးတမီးညင်းတဲ့အချိန်မှာမင်းကြီးကနေတဆင့်ဘိုင်ဖို့ဆုံးကမင်းကကိုယ်ဆောင်မိုးရတဲ့နင့်ခေါ်နေတမီးတော့ကိုလေးလို့ခေါ်တာညမာလေးဦးရဲ့ဟိုဓာတ်ပုံလေးရိုက်ချင်လို့လာရိုက်ပါလို့ပြောအဲ့လည်းကဲအဲ့လောက်ဖြစ်နေရတွားရိုက်မယ်ပေါ့နော်ဆိုပြီးတမီးကတွားရိုက်လိုက်တဲ့အချိန်မှာသူ့ပုံလေးတွေကလည်းသူကလည်းတကယ် professional ဖြစ်တာဟုတ်တယ်ဆရာအရင်ကောင်းတော့လေးပေါ်ယူလာအစမှာပေါ့ကိုကြီးဆိုမလို့ကဟုတ်တယ်ဟုတ်တယ်ဟုတ်တယ်လာပြီးတော့ဟုတ်တယ်ဆရာအတုပညာလောကသူသူနဲ့ပဲစလိုက်တာပေါ့တမီးကြီးကံကောင်းပြီးနောက်ပြီးချက်အန်းဆန်ဟိုတို့တယ်ပဲပြောရမလားသူဆီကအလှပုံလေးရိုက်ပြီးရဲ့အချိန်မှာတမီးတို့ A Fair and Lovely ဆိုအလှကုန်ကနေမှာ Miss တွေခေါ်တယ်ဆရာအဲ့မှာဓာတ်ပုံလှမယ်ပေါ့နော်သူကလူရွေးတစ်နှစ်စာကို Miss တစ်ယောက်ယူရဲပေါ့ဓာတ်ပုံ Photo Model ပေါ့ဆရာရွေးတဲ့အချိန်မှာအဲ့ဒီပုံလေးတွေကိုတမီးကမသိအဲ့ပုံလေးတွေကလှတယ်ပေါ့တမီးတို့ကြာဖေဖေကအမှန်တော့ဖေဖေကလည်းအဲ့ဒီအနုပညာလောကနဲ့ဝေးရတယ်သူတို့ဖေဖေကဟောဖေဖေကရှင်းနေဖေဖေရောမမီရောဟောတရားရုံးချုပ်ရှင်းနေဆိုဖေဖေကဒီမှာအဲ့ပုံလေးကိုဘာသဘောနဲ့လဲမသိဘူးအဲ့ဖဲလာဗီလာကောင်ဓာတ်ပုံပို့လိုက်တာအဲသူထင်တာတော့သူဒီတိုင်းပဲအစမ်းသူ့သမီးပုံလေးလာလို့ပို့လိုက်တာလားမသိပါဘူးပို့လိုက်တော့အကံကောင်းပြီးစုရတယ်ဆရာတမီးအဲ့ဖဲလာဗီပထမဆုံးအလှမယ်ပေါ့နော်အဲ့ဒီဟာတမီးက2000ခုနှစ်ပေါ့ဆရာဟုတ်2000ခုနှစ်မှာရွေးချယ်ခံရတာပေါ့အဲ့ဒီဟာနေစပြီးတော့ပဲဓာတ်ပုံလေးကအရန်ပေါ်ပြလာဖြစ်သွားတယ်နောက်စုတွေလည်းတော်တော်ရတယ်အဲ့ခက်တုံးကတော်တော်ပြီးနိုင်တယ်တမီးတို့အဲ့ဒီခက်ကရွှေတစ်ချက်သားပြီးတယ်ရွှေတစ်ချက်သားပြီးတယ်ဟုတ်တယ်ဟုတ်တယ်တမိုးရှိတယ်ဆရာအဲ့ဖဲလာဗီအလှကုန်ဆိုလည်းတစ်နှစ်စာပြီးတယ်နောက်ပြီးအဲ့လိုမဂဇင်းကာဗာတွေမှာ6ခုလောက်ဒီ fashion image ရဲ့တမီးမှတ်မိရဲ့တရဖူအပြူစင်ဆရာနောက်ပြီးလို့ရှိရင်မဟေတီပါတယ်ဆရာတကယ်အထင်ကြီးရတယ်ဟုတ်တယ်ဟုတ်တယ်ဆရာမဂဇင်းတွေတကယ်ဟိုဟိုတောက်တန်းထဲမှာပါတယ်မဂဇင်းကခုမှအဲတမီးကအဲမဂဇင်းမျက်နှာဖုံးကာဗာဖြစ်သွားတာပေါ့အဲကာဗာကဲဖြစ်သွားတဲ့အချိန်ကနေမှနောက်ပိုင်းတဖြည်းဖြည်းနဲ့အဲဒိုက်တာဦးစိုးထိုင်အောင်လို့ဆရာမောင်မျိုးမင်းတွေတွေ့ပြီးတော့အနုပညာလောကတွေကိုတမီးကလည်းခေါ်ခေါ်ရိုက်ကြတာပေါ့တမီးကအကျော်ညာလေးတွေခေါ်ခေါ်ရိုက်ကြတာရိုက်ကြရင်ရိုက်ကြည့်ပါလားဆိုပြီးတမီးကလည်းရောက်သွားတာပြောရရင်ရည်ရွယ်ချက်မရှိဘဲနဲ့ပေါ့နော်ဘဝမှာအဲ့လိုအတွေ့အကြုံတစ်ခုအနေနဲ့ရောက်သွားလိုက်တာဆရာဟုတ်ဟုတ်ဒီအနုပညာလောကလူတော်တော်သိလာတာပဲနော်ဟုတ်ကဲ့ဆရာဟုတ်ရောက်ရင်နမေကျော်မင်းသားမင်းသမီးတွေအများကြီးတွေ့ရတာဟုတ်ကဲ့ဆရာနည်းနည်းသမီးတို့ကကြတော့ခေဦးမိသွားတာပေါ့ကြောင်ညာခေဦးမိသွားတယ် VCD ခေဦးမိသွားတယ်နောက်ဟိုသမီးအကြီးသမီးတို့အိမ်သားမအူဦးတွေးရှိတော့ဦးတွေးကနေမှဟိုသူသူ့နဲ့ငငယ်တော့ကကြတော့မမိုးတို့ဦးတွေးတို့ကြတော့သမီးတို့ကစာအုပ်ဆိုင်လေးခွင်ထားတယ်ဆိုရင်တော့ကတ်တုန်းစာအုပ်ငါးတဲ့ဆိုင်လေးခွင်ထားငငယ်ကသမီးကျူရှင်သွားတက်ရင်သူတို့ရဲ့အိမ်ညောင်းညာလမ်းမှာကျူရှင်သွားတက်ရတာသွားတက်တော့အဲ့ရနေမှအဲ့သမီးတို့ကတော့ဟိုငငယ်တော့ဦးထင်လင်းလင်းခေါ်တာပေါ့နော်အခုတော့မင်းသားကြီးတွေးကနေမှသူကသမီးဒီကာဗာဂဲလေးတွေဖြစ်လာတယ်ဟဲ့နင်းကမထင်ထားဘူးပေါ့နော်။အဲ့ဒါနဲ့အဲ့ရုပ်ရှင်ကာကြီးခေါ်ရိုက်မယ်။တမီးပြောတဲ့အချိန်မှာတမီးကဟိုတမီးရုပ်ရှင်ကာကြီးမရိုက်ရဲဘူးပေါ့နော်။ကြော်ညာလေးတွေပဲ VCD လေးပဲရိုက်တာဆိုတော့သူကအဲ့မှာကိုယ့်ကိုယုံကြည်ချက်ရှိပါတမီးတဲ့ဟိုခလေးပဲရှိသေးတယ်ဆိုမှတမီးက talent ရှိတယ်ပေါ့ဆိုပြီးအဲ့မှာတမီးကိုသူပထမဆုံးခေါ်ရတာချစ်ချင်းပွဲမြစ်တာဆိုရုပ်ရှင်ကာကြီးကိုသားကြီးပေါ့နော်။ဟုတ်တယ်ကိုသားကြီးကသူကရုပ်ရှင်ကာကြီးမှာတမီးအဲ့လိုတမီးဘွားအစကံကောင်းတယ်ပြောရမှာပေါ့နော်။အရင်ကြီးမစိုးစားအောင်ဆရာတမီးအလိုလိုတမီးရဲ့ဟိုအတိတ်ကံလည်းပါမယ်အလိုလိုသူဟာသူရောက်နေရာပေးမဲ့လူတွေပေါ်လာဟုတ်ရုပ်ခံရလဲကောင်းတယ်ဟုတ်ကျေးဇူးပါဆရာဆိုအဲ့ကိုဦးတွေးကြောင်လဲတမီးအကြီးချင်းမွေးမြစ်တာဆိုရုပ်ရှင်ကာယူအဲ့ဒါဦးကြောင်ကြောင်လဲရိုက်တာအဲ့တော့ကလည်း
啊，ตะมี้ไม่ย้ายชินบูตะมี้ไอ้เนี่ยตะมี้อ่ะสปีกิ้งเต็นนั้นရှိတယ်အဲလဲတော့မှာသွားတက်မှာตะมี้เต็นนั้นဖြတ်မှာเต็นนั้นဖြတ်မှာဆိုတော့မတက်ရှင်ဘူးย้ายชินဘူးပေါ့เนาะเต็นนั้นမဲ့ sorry เต็นนั้นမဲ့တက်ရှင်တယ်မย้ายชုံဆိုတော့အရှူတင်ငါးကြီးနဲ့လာခေါ်တာအင်ဂျီတီသူကိုယ်နဲ့လာခေါ်တာအင်ကလည်းနီးတော့လေအဲ့တမိမရောက်နေရိုက်တယ်အဲ့တက်ဆိုအဲ့ချစ်သေးဝက်မြတာကောင်တမိရိုက်ကျက်သွားတာဘူသားကြီးရဲ့အမတ်ကြီးရပါတော့ဟုတ်တယ်ဟုတ်တယ်သူနဲ့အဲ့ရုပ်ရှင်ကားကြီးပိုင်ယိုနီးယားလည်းဖြစ်သွားတယ်တမိတို့အဲ့ PCD တစ်ခစ်ဖြစ်တယ်ကျညာခင်ဦးတွေမှီလိုက်တယ်ပေါ့နော်ဆရာအဲ့လိုလေအဲ့လိုရုပ်ရှင်ကားကြီးရောဗီဒီယိုရောဘယ်နှကားလောက်ရှိပါလဲကားကြီးကဆရာတမိအဲ့မမရရဆိုရင်အဲ့ခက်ကတမိ20ကျော်လောက်ရိုက်ခဲ့ရနှစ်နှစ်တွင်းပေါ့နော်နှစ်နှစ်တွင်းမှာ20ကျော်လောက်ရိုက်ကျော်ညာဆိုလဲများတယ်ကျော်ညာဆရာမလီကဆိုတဲ့အောင်ဂျေဆုနဲ့တမိကျော်ညာအခု4 50လောက်ရိုက်ရတယ်ဆရာဟုတ်ဟုတ်အဲ့ဟိုခက်ကလေးဆရာမြန်မာမီဖလာဝါဘန်တို့အဲ့ခိုထီအဲ့ဖက်ဖက်နဲ့တီးတီးအဲ့လိုမျိုးကအဲ့ကြော်ညာများတယ်နိဟုတ်ဟုတ်ခိုစိမ့်ဖက်နဲ့ဆိုတာအဲ့ရာလေးကတော့တမိကမထက်နဲ့ထက်ထမှုနဲ့လည်းမဲ့အကြီးွားတယ်ဟုတ်ကဲ့ဆရာအဲ့တော့ရွှေရှင်ပြုဆောင်အနေနဲ့ကတော့ဟုတ်ဒါလူသီးမိညာပြီးတာပါဟုတ်ကဲ့ဆရာသူတွေမေးစရာမလိုပါဘူးအဲ့နောက်ပိုင်းကျတော့မီဒီယာလောကလည်းရောက်လာတယ်ဟုတ်ကဲ့ဆရာနော်ဒီလောကကိုရောက်လို့ပဲဟိုတင်တန်းနေဟုတ်ဆရာဆုံးပေးကြတယ်ဟုတ်ကဲ့ဆရာဟောအိန္ဒိယရှိတဲ့သွားရတယ်ဟုတ်အဲ့ဒါတော့တခုထားလိုက်ဟုတ်ကဲ့အွန်လိုင်းမီဒီယာကိုအပြီးတော့စောရဲဟုတ်ကဲ့ဟောအခုကတော့ပေးမီဒီယာတွေအသိမရှိတော့တဲ့ကာလမှာဟိုယုတ်တာနဲ့တစ်ခုပဲရှိတယ် MRI 4နဲ့ဟုတ်လားဒီ Sky နဲ့တစ်ခုပဲရှိတယ်နော်ဟိုတင်းဝင်နေဟုတ်ကဲ့ဆရာအဲ့တော့ online တွေပဲဟုတ်ကဲ့ဆရာဟိုအများကြီးပဲပေါ့နော် online မှာတတိ online တော်စောတယ်ဟုတ်ကဲ့ဆရာအဲ့ဒီ online media ကဟိုအဖြစ်ပုံလေးပြောပါအဲ့ဒါဆိုတော့သူ့နောက်မှာကင်မရာမင်းနေအများကြီးပဲဟုတ်တယ်တမီးအဲ့ဒီတော့ကကြတော့လေးကိုဘယ် online နဲ့အခုခင်မှာခင်မှာနော်တမီးကစောတဲ့အတွက်အဲ့ဒီ online media တခိတ်ခိတ်ပြောပါအောင်အဲ့ဒါ pioneer ပဲဟုတ်တယ်နော်ဆရာနော်2016လောက်ကအဲ့ဒီတည်းကတမီးစလိုက်တယ်တဘောဖြစ်သွားတာပေါ့နော်2016ဆိုရင် online media လို့တော့အဓိကလည်းတမီးတို့ကဆရာဟိုပါပေါ့ဒါကဆရာနဲ့တူတူအိန္ဒိယမှာအကြောင်းတက်ခဲ့ရတဲ့အတွေ့အကြုံပေါ့ဒီ new tea lady ကအေးဆရာကြီးရောဒိုးဆရာကြီးရောဟုတ်ဟုတ် professor ဆုံးသွားပြီနော်ဆရာဟုတ်ဒီ Indian Institute of Mass Communication မှာရခဲ့တယ်ဟုတ်ကဲ့ဆရာအဲပညာတွေပေါ့နော်တမီးတို့အိမ်တော်ဆိုရင်အဲ့ဒီက cyber media တွေအများကြီးသွားလဲကြရတယ်နော်ဆရာသတင်းစာတိုက်တွေသွားတဲ့အချိန်မှာတမီးအဲ့ရနေစိတ်ကူးရခဲ့တာအမှန်တိုင်းပြောရရင်တမီးတို့2010 2011ကာလအကြောင်းတက်ခဲ့ရတဲ့ဒီအိန္ဒိယမှာအကြောင်းတက်ခဲ့ရတဲ့အတွေ့အကြုံတွေကတမီးဒီမြန်မာပြည်ကိုပြန်ရောက်တဲ့အချိန်မှာ online media လို့စိတ်ကူးလေးကရခဲ့တာဆရာဒါပေမဲ့အဲ့အချိန်မှာတခိတ်ကတော့ print media တခိတ်ဖြစ်နေတဲ့အချိန်နော်ဆရာနော်ဟို print mediaဘာဘူးမှမကြော်နိုင်ဘူးဒီဖုန်းတစ်လုံးကိုသုံးပြီးတော့သတင်းတွေဖတ်ပါမလားသတင်းတွေကြည့်ပါမလားလူတွေစိတ်ဝင်စားပါမလားဆိုတော့တွေးဟာတွေဖြစ်နေတဲ့ကာလမှာတမီးကတော့အဲ့ဒီ2015လောက်မှာအစမ်းပြုတ်လိုက်တာပေါ့ပြုတ်ပြီးတော့2016မှာတမီးတို့ဒီ online media တွေစလုပ်လိုက်ကြည့်တယ်ဆရာဒါတော့ဟိုတငယ်ချင်းနဲ့ဖြစ်တယ်အဲ့လိုသူနဲ့ပူးပေါင်းပြီးတော့ပေါ့နော်အဲ့ဒါတမီးတို့အဲ့ fancy online media တွေ Mickey Way online media တွေပေါ့နှစ်ခုကိုတမီးတို့ဆို channel နှစ်ခုကိုစမ်းသပ်ကြည့်လိုက်ပြီးတော့တမီးတို့လုပ်လိုက်တာဆရာဆိုတော့ထိုက်ရောက်တော့တမလို့အောင်မြင်ခဲ့တယ်အခုဟိုအခုဆိုရင်ဒီ online media ကိုတမလို့ကားဘက်ကိုပေါ့ကားသတင်းဘက်ကိုပေါ့ media ဆိုလဲကားဘက်ကိုပဲတွားလိုက်တာပေါ့အဲ့ဒီကားလောကနဲ့ပတ်သက်တဲ့သတင်းချက်လက်တွေပေါ့ဆရာဒါတော့အရင်တော့ကတော့ category စုံနေဆရာ business ကောဒီတမလို့ entertainment ကောအကုန်လုံးတွားခဲ့အခုကျတော့ channel တစ်ခုပြောင်းလိုက်တယ်အခုလက်ရှိထိတော့ run နေတော့မယ်ဆရာဒါပေမဲ့ကားဘက်ကိုတွားနေတာဟုတ်ကားလုပ်ငန်းဘက်ပေါ့ကားလေအခုဟုတ်ကားခက်လေကားခက်ကျသွားတော့ဟုတ်ကဲ့ဆရာအဲ့လိုဆို2000ပြောရရင်တော့ဟုတ်ကဲ့ဆရာပြောလို့ပိုင်ယိုနီးယားပုံစံမျိုးလေးတော့ဖြစ်မှာတမီးရှိမှလုပ်ခဲ့လို့ရှိချင်းရှိမှာပေါ့သို့တော်လဲဟုတ်တမီးတို့ဒီကောပရိုမိုးရှင်းအကောင့်တယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာသူကလည်းလုပ်နေတယ်ဆိုတော့အကြောင်းလည်းသိတယ်နောက်ပြီးတော့အကုန်ခံပြီးတော့လုပ်နိုင်တယ်ဟုတ်တယ်ဟုတ်ကဲ့ကင်မရာတွေကစတမီးအလုပ်လေးတော့ကန်ခုတွေကစနော်ဟုတ်တယ်ဟုတ်တယ်ငင်းများလုပ်နေတယ်ကင်းဝော့ကလည်းကောင်းတယ်ဟုတ်တယ်ဟုတ်တယ်အနောက်ကအလိုမျိုးပါလာတဲ့ gamer တော်တော်များများလည်းအင်အားများတယ်ပေါ့အင်အားတောင်းတော့တမီးအဲ့အချိန်မှာအဲ့ဒီတော့ online ကြီးကမလုပ်နိုင်ဟုတ်တယ်ဟုတ်လုပ်နိုင်ချင်တာတမီးကလုပ်လိုက်တာနော်ဟုတ်ကဲ့ဆရာအဲ့ဒါလေကိုယ့်ရဲ့ဘဝတမိုင်းမတိုင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပြောရမလို့ဟုတ်ဆရာအဲ့တော့ရုပ်ရှင်သေးဦးဆောင်ကနေ print media print media နဲ့ online media ရုပ်ပြောရင် online media တော့ဒီလိုတို့ broadcasting media ပေါ့ဟုတ်ကဲ့ broadcasting ကိုက print media ဘိုင်းမှာလည်းကျင်နေခဲ့တယ်ဟုတ်ကဲ့ဆရာ broadcasting media လည်းကျင်နေခဲ့တယ်ရုပ်ရှင်လူရံမယ်ကျင်နေခဲ့တယ်အဲ့တော့လူပညာနဲ့ပြင်းနော်ပညာပေါင်းစုံမှာငွေတဲ့ငွေရဲ့ငွေဖြတ်တန်းအောင်မြင်ခဲ့တယ်เนาะအဲ့ဒါလေးကိုဒီမှာမှတ်တမ်းတင်ကြီးလို့ပါเนาะဟိုမျိုးပြီးတောက်နေတယ်เนาะဟုတ်ကဲ့ပါဆရာဟုတ်20ကျော်ပေါ့တမီးတဲ့20ကျော်လူနဲ့စာခဲ့ဟုတ်ကာလေကိုစာရည်ပဲလေဟုတ်တယ်စာရည်ပဲလုပ်နေတာဟုတ်တယ်အဲ့တော့
သူမြင်ရလုတဲ့သူတွေအားလုံးကလည်းတီးပြီးတာကုဏစပြီးတော့အာဒီတပုံရိုက်ပြီးရဲ့ကိုကြီးဆုံးမိုးဆက်မှုနော်နောက်ကြတော့ကုသားကြီးဟုတ်ကဲ့ကိုခင်မင်းတဲ့တွေဟုတ်ကဲ့ဆရာနောက်ကုဏအမေရိကန်ဘီဒီယိုရာနော်ရိုးတော်တို့နော်အဲအားလုံးကကိုခင်မင်းတဲ့သူတွေအများကြီးနဲ့လုခဲ့တယ်သူတို့ကလည်းအားကိုးကြတယ်ဟုတ်တယ်ဆရာဟိုမြေတော်မြောက်ပေးကြတယ်တချို့ကမြေတော်မြောက်ပေးတဲ့သူကမြောက်ပေးတော်ညာလေဟုတ်ဆရာပင်ကိုဒီသေးမပါတော့မြောက်ပေးရကျိုးမနဲ့ဘူးလေဟုတ်ကဲ့ဆရာဒါတစ်ချက်နှစ်ချက်ကပြုံးဆောင်တော်များများဟာမိဒီအတိုင်းပဲသူကဝေပေးပြီးမှဝင်လာတယ်လေဟုတ်ကဲ့ဆရာဝေပေးပြီးတော့မှဝင်လာတယ်သူလည်းအဲ့လိုဝေပေးပြီးဝင်လာရင်တည်းသူတို့ရဲ့လူပြည်ကအရေးသေးရနော်ထက်မြက်တော့တကယ်ထင်ပေါ်သွားတယ်ဟုတ်ကဲ့သူကလည်းဝေသာကုန်သွားတယ်နော်မဖြစ်ဘူးကဒီပြတဲ့ဗျာမှမကုန်အောင်ဟုတ်ကဲ့ဒီကန်ကောင်းတာပေါ့နော်ကန်ကောင်းနေဒီအပိုင်းမှာလူပြည်လောကကနေတရင်လောကကိုလက်တန်းခဲ့တယ်အဲ့အဲ့ဒါလေးကိုလည်းဟိုပြည်သက်တိအောင်ပြောကြတာပါဟုတ်ကဲ့ပါ